ဟုတ်ကဲ့အားလုံးပဲမင်္ဂလာပါကျွန်တော်ရဲ့ channel လေးကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့ဝေမျှပေးသွားမယ့်အကြောင်းအရာလေးကတော့ကျွန်တော်တို့ရဲ့ကိုယ်ပိုင် laptop computer ဒါမှမဟုတ် desktop computer တွေပေါ်မှာမိမိတို့စိတ်ကြိုက် Android application တွေကို screen အကြီးနဲ့အသုံးပြုလို့ရအောင်ဒါမှမဟုတ် game တွေဆော့လို့ရအောင်ဘယ်လို install လုပ်မလဲဆိုတာကိုကျွန်တော်ဝေမျှပေးသွားမှာဖြစ်ပါတယ်ခင်ဗျာကဲဆိုရင်အစီအစဉ်လေးမစတည်ခင်ပါကျွန်တော်ရဲ့ YouTube channel လေးကို like and subscribe လေးလုပ်ပေးပြီးတော့အသစ်တင်တဲ့အရင်ဆုံးသိရအောင်လို့ဘေးနားက notification ကောင်းလောက်လေးလည်းနှိပ်ခဲ့ပေးဖို့မမေ့ပါနဲ့နော်ကဲအစီအစဉ်ဖြင့်စလိုက်ကြအောင်ဗျာ laptop computer ဒါမှမဟုတ် desktop computer တွေမှာ Android application တွေကို install လုပ်ဖို့အတွက် Android Emulator ဆိုတဲ့ software တစ်ခုလိုအပ်ပါတယ်ခင်ဗျာ Android Emulator ဆိုတာကတော့ Android application တွေကိုတကယ်ဖုန်းတစ်လုံးလိုကိုယ့်ရဲ့ computer တွေပေါ်မှာ set up အသုံးပြုနိုင်အောင်ပြုလုပ်ထားတဲ့ Android Virtual Device ADV တစ်ခုပဲဖြစ်ပါတယ်ခင်ဗျာ Android Emulator အများကြီးရှိပါတယ်အဲ့ဒီထဲမှာနာမည်လည်းရှိလူလည်းသုံးများတဲ့ BlueStacks ဆိုတဲ့ software တစ်ခုနဲ့မိတ်ဆက်ပေးချင်ပါခင်ဗျာ BlueStacks ဆိုတဲ့ software ဟာ Windows မှာရော MacOS မှာပါတက်စီအသုံးပြုနိုင်ပါတယ်ခင်ဗျာသူဟာ gamer တွေအတွက်အဓိက target ထားတဲ့ software တစ်ခုလည်းဖြစ်ပါတယ်သူဟာလက်ရှိနာမည်ကြီး game တွေဖြစ်တဲ့ PUBG Mobile Legends Temple Run Candy Crush game တို့ပြင်တခြား game ပေါင်းများစွာကိုလည်းကိုယ့်ရဲ့ computer မှာတက်ဆင်အသုံးပြုနိုင်မှာပဲဖြစ်ပါတယ်ခင်ဗျာကိန်းဂဏန်းအချက်လက်တွေရဆိုလို့ရှိရင်96% သော Android application တွေကို BlueStacks ပေါ်မှာတက်ဆင်အသုံးပြုနိုင်ပြီးတော့86% သော game တွေကိုလည်း BlueStacks ပေါ်မှာတက်ဆင်အသုံးပြုနိုင်ပါတယ်ခင်ဗျာအခုလက်ရှိမှာတော့လူပေါင်းတန်း400ကျော် download လုပ်ထားတဲ့ software တစ်ခုလည်းဖြစ်ပါတယ်ခင်ဗျာကဲအဲ့ဆိုရင်ဘယ်လို install လုပ်ကြမလဲပထမဦးဆုံးအနေနဲ့ကျွန်တော်ရဲ့ computer မှာရှိတဲ့ Google Chrome browser ကိုကျွန်တော်ဖွင့်လိုက်မှာဖြစ်ပါတယ်ပြီးလို့ရှိရင်ကျွန်တော် Google ကိုတွားလိုက်မှာဖြစ်ပါတယ်ပြီးရင် Google search bar မှာ BlueStacks official software ဆိုပြီးတော့ကျွန်တော်ရိုက်လိုက်မှာဖြစ်ပါတယ်ဒါဆိုလို့ရှိရင်ကျွန်တော်တို့ဒီမှာအပေါ်မှာတွေ့နေရတဲ့အတိုင်းသူ့ရဲ့ bluestacks.com ဆိုတာလေးကိုကျွန်တော်မြင်တွေ့ရမှာဖြစ်ပါတယ်ဒါဆိုရင်အဲ့ဒီ website လေးကိုကျွန်တော်သွားလိုက်မှာဖြစ်ပါတယ်သူ့ရဲ့ main page ကိုရောက်သွားမှာဖြစ်ပါတယ်ပြီးရင်ကျွန်တော်အခုမြင်တွေ့နေရတဲ့အတိုင်း download ဆိုတာလေးကိုကျွန်တော်နှိပ်လိုက်မှာဖြစ်ပါတယ်ဒါဆိုလို့ရှိရင် download file လေးကျလာမှာဖြစ်ပါတယ်ပြီးရင်ကျွန်တော်ဒီ download file လေးကိုကျွန်တော်နှစ်ချက်နှိပ်ပြီးတော့ကျွန်တော်ဖွင့်လိုက်မှာဖြစ်ပါတယ်အဲ့ဆိုရင်ကျွန်တော်တို့ computer တွေကို BlueStacks software install လုပ်နေပြီဖြစ်ပါတယ်သူက internet ကနေလိုအပ်တဲ့ file တွေကိုတိုက်ရိုက် download ဆွဲပြီး install လုပ်နေရမို့လို့ကိုယ့်ရဲ့ connection ပုံမူတည်ပြီးတော့ခဏတော့စောင့်ရမှာဖြစ်ပါတယ်ဟုတ်ကဲ့ပါ BlueStacks software လေး install လုပ်ပြီးပြီဆိုလို့ရှိရင်ကျွန်တော်နဲ့တူနည်းနည်းတော့ click ကြည့်ရအောင်နော်ကျွန်တော်အနေနဲ့ပထမအဆုံး Android application တစ်ခုကို install လုပ်ချင်ပါတယ်အဲ့ဒီအတွက်ကျွန်တော်ရဲ့ computer desktop ပေါ်မှာရှိတဲ့ Android application တစ်ခုကို double click နှိပ်ပြီးတော့ကျွန်တော် install လုပ်လိုက်မှာဖြစ်ပါတယ်ဒါဆိုလို့ရှိရင်အဲ့ဒီ application လေးအားကိုယ့်ရဲ့ BlueStacks software ပေါ်မှာအလိုလျောက် install လုပ်နေအောင်မြင်တွေ့ရမှာဖြစ်ပါတယ်ဒါဆိုလို့ရှိရင်ကျွန်တော်တို့ install လုပ်ထားတဲ့ application တွေရောဒါဆိုလို့ရှိရင်ကျွန်တော်တို့ခုန install လုပ်လိုက်တဲ့ application တွေရောတကယ်ဖုန်းတစ်လုံးမှာအသုံးပြုနိုင်မှာဖြစ်ပါတယ်ခင်ဗျာကဲအခုလို့ကျွန်တော်ဝေမျှပေးသွားတဲ့အကြောင်းအရာလေးကိုချိုက်နေသိလိမ့်မယ်လို့မျှော်လင့်ပါတယ်ဒီငွေချင်းများအနေနဲ့လည်းကျွန်တော်ဝေမျှပေးတဲ့နီလန်လေးတိုင်းကိုယ့်ရဲ့ computer မှာလုပ်ကြည့်နိုင်ပါတယ်အဆင်မပြေတာရှိရင်ဗီဒီယိုအောက်မှာရှိတဲ့ comment မှာဝင်ရောက်ရေးပေးသွားပါလို့တောင်းဆိုအပ်ပါတယ်ခင်ဗျာအခုလို့ဒီဗီဒီယိုလေးကိုဆုံးအောင်ကြည့်ရှုပေးတဲ့တငယ်ချင်းတယောက်ချင်းစီတိုင်းကိုကျေးဇူးအများကြီးပဲတင်ရှိပါတယ်ခင်ဗျာတငယ်ချင်းများအားလုံးမင်္ဂလာရှိသောနေ့လေးဖြစ်ကြပါစေလို့ကျွန်တော်ဆုတောင်းပေးလိုက်ပါတယ်